Oh, mi ora mi ubien. Li just ဖြစ်သွားရောဟာလေရင်လာပြစ်တော့ပြီးတော့ဟာဂျက်စလီရင်နဲ့လစီလာပြန်လာပြစ်တာပေါ့နော်ဟောမီးတွေအာဒါပဲကိုပြစ်သွားတော့ဟာလီဂျက်စ်ဟာမီးဆွဲသွားရင်လားဘာဖြစ်သွားရောတို့ just လေးရင်ကမီးဖြစ်သွားရောဟာတကယ်တကယ်တို့ just လေးရင်ပြတ်သွားပြီ